မင်္ဂလာပါရှင်စက်တင်ဘာလ10ရက်နေ့မနက်ပိုင်းရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မကတော့ရုံရည်ပါရှင်ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ပုံကြီးရဲ့ခါမှာတော့မင်္ဂလာပင်လယ်ရောအလဲပိုင်းမှာတိမ်အနှဲငယ်ဖြစ်ထွန်းနေပြီးတော့ကပ်ပလီပင်လယ်ပြင်နဲ့တံမင်္ဂလာပင်လယ်ရောမှာတိမ်အသင်းတက်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြောက်ပိုင်းဒေသတွေမှာတိမ်အသင်းတက်ဖြစ်ထွန်းနေပါတယ်ကြံဒေသတွေမှာကတော့တိမ်အနှဲငယ်ဟာနေတိမ်အသင်းတက်ဖြစ်ထွန်းနေပါတယ်ရှင်လေတိုက်ခတ်နိုင်မှုခံမှန်းချက်ကတော့ပခိုင်ကံယိုရန်မြို့ကကျွန်မကံယိုရန်မွန်နဲ့တနင်္လာရီကံယိုရန်တခြားမှာတနာယို15မိုင်ရနေ18မိုင်နှုန်းတက်ခတ်နေပါရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခမန်းချက်တွေကတော့စစ်တွေမခွေးပသိမ်ပဲခူးရန်ကုန်မော်လမြိုင်ဖအံဒဝေစတဲ့တောင်ပိုင်းဒေသအားလုံးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်ရန်ကုန်မှာနေရာကွက်ကြားကြံဒီသားတွေမှာနေရာအနှံ့ပြားနဲ့နေရာကြဲကြဲမိုးရွာသွန်းနိုင်ပါရှင်မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခမန်းချက်ဒီနေ့ရတော့ဟာခါမုံရွာမြကြီးနာမန္တလေးလာရှိုးတောင်ချီဟဲဟိုလိုက်ကောစတဲ့မြောက်ပိုင်းဒေသအားလုံးမှာလည်းမိုးရွာဖို့လားလာရှိနိုင်ပါတယ်။မန္တလေးမှာနေရာကွက်ကြားနဲ့ကြံဒေသတွေမှာနေရာအနှံ့ပြားနဲ့နေရာကြဲကြဲမိုးရွာသွန်းနိုင်ပါရှင်။မိုးအချိန်ခမန်းချက်တွေနေနေရတော့ကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းမှာ80မီလီမီတာကနေ100မီလီမီတာလောက်ရွာသွန်းနိုင်ပြီးတော့အကြံဒေသတွေမှာ20မီလီမီတာကနေ60မီလီမီတာလောက်ရွာသွန်းနိုင်ပါရှင်။နေပူချိန်ခမန်းချက်ကတော့ချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်မှာ24ဒီဂရီစင်တီဂရိတ်ကနေ28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ29ဒီဂရီစင်တီဂရိတ်ကနေ34ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။မြမပင်လယ်ပြင်ခမန်းချက်ကတော့မြမပင်လယ်ပြင်မှာလှိုင်းအနှဲငယ်ကနေလှိုင်းအသင်တဲရှိနိုင်ပါတယ်။လှိုင်းမြင့်ကတော့2ပေကနေ3ပေလောက်သာမြင့်တက်နိုင်ပါရှင်။မန္တလေးမြို့နယ်ဤအတွက်ငားစားခမန်းချက်ကတော့လာမယ့်9ရက်လုံးမှာမန္တလေးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့35ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါရှင်။ရှောင်းမြင်းနဲ့ဤတွဲခမန်းချက်ကတော့လာမယ့်9ရက်လုံးမှာရှောင်းကမာလေးမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့30ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါရှင်။နေပြောင်းနဲ့ဤတွဲခမန်းချက်ကတော့လာမယ့်9ရက်လုံးမှာနေပြောင်းမာလေးမိုးရွာဖို့အလားအလာရှိနိုင်ပြီးတော့အမြင့်ဆုံးပူချိန်ကတော့30ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါရှင်။ဆက်လက်ပြီးတော့အာရှဒေသမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ကျေးဇူးများတင်ပါတယ်ရှင်။